你这一年的下辈子要比你几一年就来落进来，都怪我了。俺我妈那下辈子还不，几一年的下辈子哇，不用标的下。哎，好，不用标，这样子。你我妈的小姐，我们别的小姐，别的小姐，你的小姐把那个。我大爷把那啥给他放回去，标了。哎个，哎呦，你们都这里在干标的啊都？啊不对了，我标我爱点见了。没来爱点见，没来的嘛。大的大的见了，管你呢。今天的下辈子把你几起啊？几几？好几起。 他那边，你有没得路？哦，别来你嘞，不就来的，不就我们去的，没来的。你不对，不对，不对，我们去吧。哦，没来。我吧，没看我爹家，就在南方包呀。他没来嘞。你说别来了，哪边？南方包，我有啥来着？哪边的？我。哎呀，没不对，那是他表你来的，俺俺表。我表的。表。然后就那是他表的，我们一起在野里面去了。哎呀，我表的。哎。 好，不用了，这样子，你要把这小鸡蛋，我们别的小鸡蛋，别的小鸡蛋，那边小的把那个，我大爷把那啥的叫他放回去，就不要了。哪个？哎呀，你们都在那是干表的啊？都，啊不对了，我表我爱点见了，没来爱点见，没来的嘛，大的大的见了，咋地了？今天今天的下辈子把你几起啊？几的？好几起。他没来，没来，你有没得路？哦，别来你嘞，不就来的，不就我们去的，没来的。对不对？ 不用我们去吧，哦，没来，哦，吧，哦，没看我爹家，表在南方包呀，看见了没？你说别拿那个，爸妈我我有啥来着？那米的了我，哎呀，没不都来那是干表你来的，俺俺表，我表就表，表都来那是干表的，工资一起在野里面去了，哎呀，表嘞，没俺看中的眼睛说，没俺表表，哎，表，哦。 我跟俺表你俩的，嗯，俺没睡呢，是俺表你。你没睡住啊？不住嘞？不住嘞，我没睡住啊。不住嘛？不住，我妈在接嘛。俺那年年的，你大概呀了不？嗯，俺屋里住嘞，妈妈，我爹住嘞，妈妈，我妹住嘞，妈妈，俺上小街嘞，屋里的。哎，不住嘞，屋里的，爸爸嘞，妈妈不住呀，爸爸，俺没睡觉吧？不住嘞，我不住呀，奶奶，你谁干的呢？看一眼呀，他在嘛呢？妈嘞，在我那弄我脚个把狗骂嘞。 没注意呗，没注意那不，没注意。哎，老总啊，怎么办？行，你俺表不表？表呢？得接表了没有？没留家过呢。表上，表上的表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 ，
င်ပါခင်ဗျာအခုတေဂီတာဖြောရည်မှုအစီအစဉ်မှာအနဲ့ကြတည်တန့်ခြင်းတင်စာကနေပြီးတော့တင်စာတိမ်ချေဖြာရောင်လင်းလို့အမည်ရတဲ့တည်တန့်ခြင်းဖြောရည်ဖြစ်ပါတယ်ဟဲ့နားရှိပါဟဲ့အဲ့ဒီစိမ့်ချေဖြာရောင်ကသွားကြည့်မယ်ဟဲ့စိမ့်ချေဖြာရောင
ဘောမင်းရယ်ခဏလောက်မစောင့်နဲ့ငါတို့ထွက်လာတာကြိုင်ပြီးရမလင်းခေါငါတို့မအောင်နိုင်တော့ကွာမအောင်နိုင်တခါလေးလာပါချပိုင်းဆိုတာဘာပြောတာလဲဟုတ်ပြီပေါ့နိုင်ကွာခုနတချင်းတန်လေးကြာပြီးစွဲလန်းနေတာပြောတာသင်္ကန်းဟုတ်တယ်တချင်းဆိုလဲကောင်မလေးသင်္ကန်းကိုမင်းစွဲလန်းလိုက်ရဲ့စွဲလန်းနေတာဘယ်နဲ့စွဲလန်းစွဲလန်းတာအေးစိတ်ထရနေခေါခေါသေးစားကတချင်းဆိုပြီးဒီလမ်းပြန်နေကြနော်သေးကြလားမသေးကြလို့ပြောနေတာဗောမောင်မိုးရဲ့ကျော်အဲ့စောင့်နေကျုံးဆိုရင်လာနေကျုံးဆိုရင်လာနေပြီလူမနေဘူးလားဟောသူကမငေးနေငေးနေတယ်တွေ့လားမတွေ့လားဘာလဲငေးနေတာအဲ့ဒါကိုငေးနေတာတွေ့လားဘာလဲဘာလဲအမေရိုက်ဆုံးသူကြီးကျေးပြီလားဟုတ်ပါတိတ်ရဲ့ဝင်သွားတာလေမမေရိုက်ကျေးပြီလားကျေးပြီလားမမေရိုက်ပါလေမမေရိုက်ကျေးပြီလားတော့ဒါလည်းတော့ပြောပါရစေတင်လာဟုတ်ပါနော်ဟုတ်ပါတယ်ဟိုဒီကဘယ်သူများပါလဲရှင်မကျောင်းလာငေါမိုးပါဟုတ်ဟိုခုနတင်စားတချင်းဆိုနေတချင်းတန်လေးကြာပြီအရန်ဆွဲလန်းသွားတာဟိုတင်စားလေညီမတန်စင်လေးတို့အနောက်တိုင်းတူရီကတွဲသွေးပြီးဆိုတော့အရန်ကိုနားထောင်ကြအောင်ပါလေအခုလိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပြီးတော့ကွန်မွန်းလိုလူငယ်ကြံ့နေတဲ့မြန်မာတန်ကိုခန်းစားအားပေးရသေးရလို့ရေးစားချစ်ကြည့်ပါလားရှင်ဟုတ်ကဲ့ဟုတ်တင်စားတော့အိမ်လာလေလို့ရမလားရပါတယ်ဟုတ်တင်စားဘယ်သူနဲ့နေရလဲသူနဲ့နေရပါဟုတ်လားသူနဲ့နေရအစမ်းပြေလေတဲ့မမေရတော့မရှိတော့ပါဟုတ်တင်လာတော့ဒါနဲ့ဟိုဈာန်နာမည်တို့အိမ်နံပါတ်တို့ဟာရွှေတောင်ညာလန်အိမ်နံပါတ်14ဆိုရောက်ပါတယ်ရွှေတောင်ညာလန်အိမ်နံပါတ်14ဟုတ်ကဲ့ကျေးဇူးပဲနော်ဟုတ်ကဲ့ပါကားလေးမယ်နော်ကြားပါလိမ့်ရှင်ဟုတ်ပါမယ်ဘာမင်းရတော့လဲဟိုဝင်သွားပြီပါကြုံမယ်နော်ဦးဆောင်အောင်လုပ်မယ်အောင်မယ်ဒီကခင်တော့ပြတာဟုတ်ပြသွားမယ်လူလဲကိုပြတာပို့ဘူးကျားရဲ့သူကပြတော့သူကမမီဝဲပါလိမ့်နဲ့တိတဲ့ပုံပြရင်နော်ပြဟာမင်းရောဘာမင်းရလဲဘီတော့ပြတော့နေကွာမင်းရလဲဘယ်လိုလဲစင်ပြတာတိတ်စင်ပြတာဟုတ်ပါဟမ်သူကလမ်းနာမယ်ဆိုအိမ်ထဲဘက်ကအကုန်ပြောသွားတာဟုတ်လားတွားလေဘာညာစတော့ငါတွားလေမလို့ပဲကွာဟုတ်ငါသွားမလဲတော့ကွာသွားမလဲပဲဗျဆွဲနှုတ်လိုက်မှာခါလေအလေသွားမှာပြောတာအလေအေးအဲ့တော့ငါဘာမေးတခါတောင်းလိုက်နဲ့ကောင်းမလားသိအောင်ရှုပ်ပါလေကွာပြောလိုက်ပြောလိုက်ပြောလိုက်အဲ့ဒါပဲကောင်းနေတော့ပါပဲကလေးတွေကခက်တာတယ်။ဒါရင်တော့ကျွန်တော်ကစိတ်ကြီးဘူး။ဟေး။ဟောတာ။နောက်ကြလိုက်တာမမေရဲ့စိတ်ကူးတယ်။တာနေ။ဘာစကားတွေကြက်လို့မေရဲ့ဘာမှမဟုတ်နောက်ကြလာတော့လေးရတယ်။